ားလုံးမင်းမင်္ဂလာပါခင်ဗျာယခုတစ်ခေါက်ဖတ်ပြခြင်းတဲ့ဇာတ်လမ်းလေးရတော့သူရေမူကြီးဝင်းဦးရေးသားထားတဲ့ဘဝတူသစ္စာပြည့်ရင်းသည့်အခါဆိုတဲ့စုံထဝိတုဇာတ်လမ်းလေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာဘဝတူသစ္စာပြည့်ရင်းသည့်အခါတင်ကြီးရွှေစင်ကုမ္ပဏီကုမ္ပဏီကကြီးကြပ်ခမ်းနားမှုရှိပါသည်မြေအီက30တွင်ဆက်ရုံအလုပ်ရုံများစနစ်တကျဆောက်လုပ်ထားပြီးလင်းဝင်ထမ်းအင်အား200ခန့်နှင့်လုပ်ငန်းလည်ပတ်လည်ရှိသောကုမ္ပဏီဖြစ်ပါသည်တောင်ကြီးလွယ်လင်ကားလမ်းပြီးဟိုပုံးမြို့အထွက်တွင်တည်ဆောက်ထားခြင်းဖြစ်သည့်ဖြင့်ကုမ္ပဏီကထဲဝါလွန်းလှပါသည်ကုမ္ပဏီအနေဖြင့်ဟိုပုံးစီဆိုင်လွိုင်လင်မြို့နယ်များတွင်စိုက်ပျိုးထားရှိသောလက်ဖက်ခင်းများအားရာသီချိန်ပေါက်စေးတိုင်းကောက်ယူပြီးလင်လက်ဖက်6လုပ်ငန်းအချို6လုပ်ငန်းများကိုဆက်ယုံလိုက်ခွဲခြားပြီးလုပ်ကင်ဆောင်ရွက်လည်ရှိပါသည်နေအသီးသီးမှကိုယ်စလဲများကလည်းကာကြီးကားငယ်များဖြင့်လက်ဖက်ရွက်စိန်များကိုလာရောက်ပို့ကြသည့်ဖြင့်နံနက်9နာရီချိန်တွင်တင်ကြီးရွှေစင်ကမ္ပဏီဝင်းတွင်စီကားလှုပ်ရှုပ်သောအချိန်ဖြစ်ပါသည်ကုမ္ပဏီ၏ထူးခြားချက်မှာဆက်ယုံတွင်ခန့်ထားသောဝင်းထမ်းများမှာဒေသခံတိုင်းဒါများကိုဦးစားပေးခန့်ထားခြင်းအထူးသဖြင့်ကိုအင်ကာချင်းရင်းနေသူများကိုလူသားချင်းစာနာထောက်ထားသောအဖြစ်အံဝင်ခွင့်ကြတော်နေရာများတွင်အလောက်ခန့်ထားခြင်းဖြင့်ကူညီဆောင်ရွက်ပေးမှုရှိပါသည်။ကုမ္ပဏီ၏အကြီးအကဲဦးခုံမောင်မောင်မှာပို့အမျိုးသားတဦးဖြစ်ပြီးလင်ဟိုပုံးဇာတိဖြစ်သည်။ဆက်ယုံလုပ်သားများပေါ်စိတ်တဘောဓာဖြူစင်ဖြောင့်မတ်စွာဖြင့်အုပ်ချုပ်သက်သူဖြစ်သည့်ဖြင့်ဆက်ယုံဝန်ထမ်းလုပ်သားများ၏လေးစားကြည်ညိုခံရသူတဦးလည်းဖြစ်ပါသည်။ကုမ္ပဏီအနေဖြင့်တနည်းထက်တနည်းလုပ်ငန်းများတိုးတက်လာတော့လေမထင်မှတ်သောကံကြမ္မာဆိုးမုန်တိုင်းကရုတ်တရက်ဝင်ရောက်လာတဲ့ဖြစ်ဥခင်မောင်မောင်နေဖြစ်အံ့ဩသုံးလုံးချော်ချားခဲ့ရပါသည်ထိုနေ့ကစနေနေ့နံနက်9နာရီခန့်တွင်ဥခုံမောင်မောင်တယောက်၎င်းရုံခန်းတွင်ရှိနေပြီးစည်ရင်းစရာများကြီးစုစစ်ဆင်းနေစဉ်အခန်းအပေါက်ဆောင်ဆိုင်းဝနာကဆက်ယုံလုပ်ငန်းခွဲတာဝန်ခံဦးအိုင်မောင်ကအရေးတကြီးတွေ့ချင်ကြောင်းသတင်းပို့တဖြစ်ရုံခန်းတွင်တို့အမြန်ဆုံးဝင်ခိုင်းလိုက်ပါသည်ဦးအိုင်မောင်ကအခန်းတွင်ရောက်ရောက်ချင်း MD ပြဿနာတော့ဖြစ်ပြီဗျခမည်းကလည်းအရေးမရှိအဖျားမရှိဘာပြဿနာဖြစ်လို့လဲရှင်းစမ်းပါဦးဆက်ယုံစတိုကန်ဘေးမြောင်းထဲမှာဆိုင်းသားကြီးတယောက်မှောက်ခုံလဲကျနေပြီးခေါ်မရဘူးတွေးတယ်လည်းတွေးတယ်ကျွန်တော်တို့လည်းမကင်ရဲတာနဲ့ MD စီကိုအမြန်ပြေးလာတာနေပါဦးဒီကောင်လေးကဖြန့်ဖြူးရေးဌာနဘက်ကပါညာဘက်ခြေတော့ပြက်နေလို့ခြေထုတက်ထားတဲ့ကောင်မဟုတ်လားဂျိုင်းထောင်းနဲ့တွားနေတဲ့ကောင်လေးထင်နေဟုတ်တယ် MD ကျွန်တော်တို့အမြန်တွားကြရအောင်ဦးခင်မမောင်နဲ့ဦးအိုင်မောင်တို့လည်းအလုံယုံစတူကန်ဘက်သို့အမြန်ထွက်သွားကြလိမ့်သည်ရောက်တဲ့အခါသတင်းစကားအရဆဲယုံတာဝန်ခံများလှုပ်သားများဝိုင်းဝန်းကြည့်နေကြသည်ဖြစ်သက်ဆိုင်သူများတာနေစီပြီးကြံလူများမိမိအလုံးမိမိလောက်ကြရင်ပြောဆိုလူစုခွဲယူရသည်အလောက်ယုံစတူခန့်ဆောင်နှင့်ငားပေခန့်အကွာတွင်မိသားတဘောဖြင့်အနက်တပီခန့်မြောင်းများတူထားပြီးစတူခန့်အနောက်ဘက်မြောင်းတွင်၌ဆိုင်းသာဤမှာမှောက်ခုံနေသားဖြင့်မလုံမရှက်ရှိနေပြီလင်၎င်းအသုံးပြုသောစတီးချိုင်းတောင်မှလည်းမြောင်းနှက်ခန်းပေါ်တွင်ရှိနေပါသည်ဥခုမောင်မောင်ကတို့ဒီလိုကြည့်နေလို့မဖြစ်ဘူးနေရာမပြတ်အောင်ထားရမယ်ဘဒူးမနားကိုမလာစေနဲ့စတိုတာဝန်ခံကိုသားကျော်ကဟိုပုံးရဲစခန်းကိုအမြန်သွားချောင်းချပါဆက်ယုံကလူတွေကိုလည်းဘဲမမသွားစေဘဲနဲ့ကိုလုံငန်းခွင်မှာပဲရှိပါစေဦးခုံမောင်မောင်ကပျော်ပျော်ဆူဆူညွှန်ကြားပြီးနောက်ဖြည့်ရတဲ့အကြောင်းကိုသွေးတော်စဉ်းစားနေပါသည်ကုမ္ပဏီနေဖြင့်နေ့စဉ်နနက်၈နာရီတွင်တန်းစီလူစစ်တီဖြစ်၍ယနေ့တာဝန်မှုကျသူအားခေါ်ခိုင်းရာတွင်အလုံယုံခွဲမှုကိုဆိုင်ကျော်ကြီးရောက်လာပါသည်ခမည်းတော်သူ့ကိုဘယ်လိုရှာတွေ့တာလဲကျွန်တော်တို့ဒီနေ့မနေ့၈နာရီတန်းစီတော့ဆိုင်းတားကြီးတယောက်ပြက်ကွက်နေတယ်အဲ့ဒါနဲ့ဂိဝလူဝင်လူထွက်စည်ရင်းကိုစစ်တော့လဲအဝင်အထွက်သတင်းပို့ထားတာမရှိတာနဲ့ကုမ္ပဏီဝင်းအတွင်းလူခွဲလိုက်ရှာရင်းနဲ့တွေ့တာပါနောက်ဘာထူးခြားတာသတိပြုမိသေးလဲတခြားတော့ထူးခြားမှုမရှိပါဘူးဒါပေမဲ့ကျွန်တော်တို့တန်းစီလူစစ်နေတော့စောကြော်ထွန်းတယောက်ကဗျာကရာနောက်ကျမှတန်းလာစီတယ်။သူညကအေးပြက်ပြီးအိပ်ပျော်သွားလို့ပါလို့ပဲပြောတယ်။အေးသူလဲခြေတစ်ဖက်ပြက်ပြီးခြေထုတက်ထားတဲ့ကောင်းလေးပဲမဟုတ်လား။ဟုတ်ပါတယ် MD သူကဘယ်ဘက်ခြေတော့ဖြတ်ထားရလို့သူလဲဂျိုင်းတောင်းနဲ့သွားနေတဲ့သူပါ။
သူနဲ့ဆိုင်းတာအီတို့ကဘဝတူချင်းမှုခင်ခင်မင်းမင်းတွားတွားလာလာရှိကြပါတယ်သူကတော့ဘာမှမမေ့ရသေးပါဘူးအေးလေရဲစခန်းကဖွဲ့ရောက်လာရင်တော့သူတို့ဘာသာစုံစမ်းကြပါလိမ့်မယ်ကျုပ်တို့ဘက်ကတော့လိုအပ်တာကူညီရမှာပေါ့ဗျာမကြမီဟိုဘုံမြို့နယ်ရဲတပ်ဖွဲ့မှုဒူရဲမှုဝင်ဦးရဲစခန်းမှုရဲအုပ်ချုပ်ပြီးနေထိုင်ဒူရဲအုပ်မြင်းဟန်တို့အဖွဲ့လေရောက်ရှိလာကြတဲ့ဖြစ်ကုမ္ပဏီမန်နေဂျင်းဒါရိုက်တာဦးခင်မောင်မောင်ကဦးဆောင်ပြီးအခင်းဖြစ်ရာရက်သို့ခေါ်သွားကြလေသည်ရောက်သည့်အခါမြို့နယ်ရဲတပ်ဖွဲ့မှစခန်းဘူးနှင့်ဖွဲ့ကအခင်းဖြစ်ပတ်ဝန်းကျင်ကိုလှိလာကြသည်စတိုခန်းမှာကုမ္ပဏီအနောက်ဘက်ရွံ့ရွံ့တွင်အုပ်ဖြစ်ခိုင်မာတည်ဆောက်ထားပြီးဝင်ပေါက်ကြီးတစ်ပေါက်သာရှိပါသည်လုပ်ငန်းခွင်ဆက်ရုံများနှင့်ကိုင်းနေရာခန့်ဝေးပါသည်စတိုခန်း၏နီးတွင်ကုတ်ကိုပင်ယူကလစ်နှင့်စိန်ပန်းပင်ကြီးများကအုတ်ဆိုင်နှင့်တဖြစ်အဝေးမှကြည့်လျှင်စတိုခန့်ဆောက်အောင်အားမြင်တဝက်မမြင်တဝက်နှင့်သာမြင်ရပါသည်စတိုခန့်အဝင်တကားမှကြီးတော့များပျက်စီးမှုမတွေ့ရှိရပါအတွင်း၌ဆက်ယုံ၏ဆက်ပုံပစ္စည်းများသာတည်တန့်ထားရှိကြောင်းသိရှိရပါသည်မြို့နယ်ရဲတပ်ဖွဲ့မှဒူရဲမှဝင်းဦးကစခန်းမှုအားအခင်းဖြစ်မှတ်တမ်းတပ်ပုံများရိုက်ခိုင်းပြီးလျှင်လဲကျနေသူ၏အနည်းတစ်ဝိုက်စစ်စေးရာတွင်မြောင်းအတွင်းနှင့်မြောင်းနှကန်းပေါ်တို့၌ဂျိုင်းထောက်အောက်ချီအဝိုင်းတရံမျိုးမျိုးနှင့်ရှုဖက်ခွာဆောင်းအရာများကိုရှုပ်ထွေးစွာတွေ့ရှိရသည်ခြေရာများမှလည်းရောထွေးနေပြီးအခင်းမဲ့ဖြစ်မီတဦးနှင့်တဦးတပ်ပုတ်သည့်အနေထားတရံကိုလည်းခံမှန်းရပါသည်ရှုဖက်ခြေရာများနှင့်ဂျိုင်းထောက်အရာများကိုသာရောထွေးစွာတွေ့ရပြီးအခြားမီသည့်တဲလွန်စားမှမတွေ့ရှိသောကြောင့်ဒူရဲမှုဝင်းဦးကဒီမြောင်းထဲကလူကိုဘယ်ချိန်မှစတွေ့တာလဲကိုဆိုင်ကျော်ကြီးကမြို့နယ်ရဲတပ်ဖွဲ့အနီးသို့ရောက်လာပြီလေဒီနေ့ရှင်းနိုင်တန်းစီလူစစ်တော့ဆိုင်းတာရီတောင်ပြက်ကွက်နေတာနဲ့လိုက်ရှာလို့အခုလို့တွေ့ရတာပါမြို့နယ်ရဲတပ်ဖွဲ့မှဒူရဲမှုဝင်းဦးကစခန်းမှုရဲအုပ်ကျော်ဝေအားမြောင်းတွင်မှောက်ကုန်လဲလဲရှိသောဆိုင်းတာအေးအားပတ်လက်လှန်ကိုင်းလိုက်သည်မျက်နှာတွင်ဖုံတဲနှင့်သွေးများဆွန့်ပြီလေပေဖက်မျက်လုံးတွင်ထိုးသွင်းဒဏ်ရာတစ်ချက်ပေဖက်ရည်ုံတွင်ထိုးသွင်းဒဏ်ရာတစ်ချက်တို့သာတွေ့ရှိရလေသည်မြို့နယ်ရဲတပ်ဖွဲ့မှူးကတေဆုံးသူဆိုင်းတာအေး၏အပေါ်အင်းကြီးအားချွတ်၍ဒဏ်ရာများအားစစ်ဆေးရာဒဏ်ရာမှာသုံးမြောက်ပုံအချွန်ဖြင့်ထိုးသတ်ထားကြောင်းနှင့်မျက်လုံးမှဒဏ်ရာလဲသွေးဆီးများကပ်နေပြီလင်မျက်လုံးအိမ်တစ်ခုလုံးပြက်စီးနေသည်ဝဲဖက်ရည်ုံဒဏ်ရာတစ်ချက်ထဲနှင့်ပင်နှလုံးကိုထိမိပြီးတေဆုံးသည်ဟုယူဆရသည်စခန်းမှုရဲအုပ်ကျော်ဝေကအလောင်းနည်းတွင်တွေ့ရှိသောစတိဂျိုင်းတောင်းနှင့်သွေးဆုံအင်းကြီးတို့အားရှာဖွေပုံစံဖြင့်သိမ်းယူပြီးလင်စေးစာဖြင့်အလောင်းအားဆေးရုံတို့ပို့ရန်စီစဉ်နေပါတော့သည်မြို့နယ်ရဲတပ်ဖွဲ့မှလူရဲမှုဝင်းဦးကကုမ္ပဏီမန်နေဂျာဦးခင်မောင်မောင်နှင့်တူကုမ္ပဏီရုံးခန်းဘက်သို့ထွက်လာကြပြီလင်ဧည့်ခန်း၌ထိုင်မိကြသည်ကကဲမန်နေဂျာကြီးတေဆုံးတဲ့ကောင်လေးအချင်းကြီးတည်တဲ့လောက်ပြောပြပါဦးဟုတ်ကဲ့ဒီကောင်လေးကစစ်သားလူထွက်လေးပါရှေ့တန်းတနေရာမှာမိုင်းထိပြီးခြေထောက်ပြက်ခဲ့တာပါအဲ့ဒါသူ့တယင်မှုနဲ့ကလည်းကျွန်တော်တို့ခင်နေတော့ကျွန်တော်တို့ကုမ္ပဏီမှာအလုပ်သွင်းမိထားတာပါကောင်လေးကယူသားမှုရှိပါတယ်တခါတလေအပေါင်းအသင်းနဲ့တောက်စားတာလေးတော့ရှိမှာပေါ့လေအေးသူ့ဝါသနာကခြေထိထိုးတာတိတ်ဝါသနာကြီးတယ်ရတဲ့လစားလဲခြေထုတာနဲ့ကုန်တာပဲတဲ့ကုန်ရင်တော့သူ့မှာရောင်းလို့ရတဲ့ပစ္စည်းရောင်းပြီးသုံးတာပဲလို့သိရတယ်မြို့နယ်ရဲတပ်ဖွဲ့မှဒူရဲမှုဝင်းဦးကအခင်းဖြစ်နေရာတွင်မှတ်သားတွေ့ရှိခဲ့သောကျက်စိဝိုင်းခန့်တာတာရှိသောဂျိုင်းထောက်ရာများနဲ့ပတ်သက်၍စဉ်းစားမိပြီးနောက်မေးခဲ့ပြန်သည်ဒါနဲ့ဒီကောင်လေးနဲ့အတွဲများတဲ့ဝင်ထမ်းတွေမရှိဘူးလားကောင်လေးကဝင်ထမ်းအားလုံးနဲ့ခင်ပါတယ်ကျွန်တော်တို့ကုမ္ပဏီမှာကလည်းကိုရင်ကချွေးနေတဲ့သူတော်တော်များများကိုသူ့နေရာနဲ့တူအလုပ်တွေပေးထားတာတော့ရှိပါတယ်။အေးသူနဲ့ခင်မင်းဆုံးအသွေးများတာကတော့သူ့လိုပဲမိုင်းထိထားလို့ဘယ်ဘက်ခြေတော့ဖျက်ထားတဲ့စောကြော်ထွန်းနဲ့တော့အသွေးများတယ်။လုပ်ငန်းဌာနချင်းတော့မတူဘူး။စောကြော်ထွန်းကဝယ်ယူရေးဌာနဘက်ကပါ။အဲ့ဒီစောကြော်ထွန်းရောမရှိဘူးလား။ရှိပါတယ်။သူကဘယ်ကူမှမသွားပါဘူး။နောက်ပြီးကျွန်တော်တခုစဉ်းစားမိတာရှိတယ်။မန်နေဂျာကြီးလည်းကုမ္ပဏီဝန်ထမ်းတွေနဲ့ဆက်ဆက်ပြီးစဉ်းစားပေးပါဦး။မြို့နယ်မှူးကြီးစဉ်းစားမိတာလားပြောပါ။ကျွန်တော်အသက်နိုင်ဆုံးဆက်ဆက်စုံစမ်းပေးပါမယ်။မြို့နယ်ရဲတပ်ဖွဲ့မှဒူရဲမှုဝင်းဦးက
၎င်း၏မှတ်စုစာအုပ်အားလှမ်းယူပြီးလင်၎င်းမှတ်တာထားသည့်ချက်အားဘောပင်ဖြင့်ထောက်ပြမှတ်သားပြု၏နောက်မေးလိုက်လေသည်ဒီလိုပြမန်နေကြကြီးကုမ္ပဏီဝန်ထမ်းတွေထဲကလက်ရဲဆက်ရဲတက်ရဲဖြက်ရဲတဲ့လူမရှိဘူးလားဘာကိုဆိုလိုတာလဲဗျာကျွန်တော်မရှင်းလို့ပါမြို့နယ်ရဲတပ်ဖွဲ့မှုကလက်ဖြစ်ကရင်ဒီလိုပါကျွန်တော်မေးတာနည်းနည်းလောတော့တယ်ကျဲဝဲစားတဲ့တိရစ္ဆာန်တက်တာတွေကိုမချောင်မယွန်းရဲရဲဝဲဝဲတက်တက်တဲ့လူမျိုးကိုပြောတာပါဦးခင်မောင်မောင်ကစဉ်းစားပြီးနောက်ကျွန်တော်ရှိမှာတော့တက်တာဖြစ်တာမတွေ့ရပါဘူးဒါပေမဲ့ဒီကုမ္ပဏီမှာအနေကြပြီးဝင်ထမ်းတွေကြောင့်ပူတည်တဲ့လူတော်ရှိတယ်သူ့ကိုခေါ်မေးပေးပါမယ်အေးဗျာဒီလိုဆိုလေအမြန်ခေါ်ပြီးမေးပေးပါဦးဦးခင်မောင်မောင်ကရုံခန်းအပြင်သို့ထွက်သွားပြီးမကြခင်ရုံခန်းတွင်ပြန်ဝင်လာပါသည်ထို့သူရဲစခန်းမှရဲအုပ်ကျော်ဝင်နှင့်နေထိန်ဖွဲ့လည်းရုံခန်းတွင်တို့ရောက်လာပြီးလင်စက်တီခုံများတွင်ဝင်ထိုင်ကြသည်မြို့နယ်ရဲတပ်ဖွဲ့မှကစခန်းမှဘာသဲလွန်စာများထပ်တွေ့ရသည်လဲတေရက်သူပတ်ဝန်းကျင်မှာတော့သဲလွန်စာထပ်မတွေ့ပါဘူးခြေရာတွေရှုပ်နေတာရဲ့ဂျိုင်းထောက်ဖိရလေးတွေရဲ့တော်တော်များများတွေ့ရတယ်နောက်ပြီးတေရက်လူကခြေညက်ဖနက်စီတယ်တွေ့ရတဲ့ခြေရာတွေကရှူဖနက်ခွာဆောင်ဖနက်ရာတွေလည်းတွေ့ရတယ်။ကျွန်တော်စိတ်ထင်အဲ့ဒီခွာဆောင်ရှူဖနက်စီးတဲ့ကောင်တွေတော့ပတ်သက်မယ်ထင်တယ်။အလောင်းကိုတော့ဆေးစာနဲ့ဆေးရုံကိုပို့ခိုင်းလိုက်ပါပြီ။အေးကိုလဲခြေနေသွက်ဆမိပါတယ်။ဒို့ဝင်ထမ်းတွေခြေနေသုံးတက်ဖို့အနေကြတဲ့ဝင်ထမ်းတယောက်တော့ခေါ်ခိုင်းထားတယ်။ရောက်လာရင်မေးကြည့်ကြတာပေါ့။မကြာမီအခန်းတွင်းတို့တိုက်ပုံဝတ်ထားသူအတက်60ခန့်နှကမ်းမွေးတဲတဲ့ဖြစ်လူကြီးတို့ရောက်ရှိလာသည်ကုမ္ပဏီမန်နေဂျာဦးခွန်မောင်မောင်ကထိုလူကြီးကိုကြည့်ပြီးလင်ကဲဦးအမောင်ထိုင်ပါဦးဒီမှာမြို့နယ်မူကြီးကခမည်းကိုနည်းနည်းလောက်မေးချင်လို့ပါတဲ့ခမည်းသိတာတော့ဖြေလိုက်ပေါ့ဗျာမြို့နယ်ရဲတပ်ဖွဲ့မူကဦးအိုင်မောင်အားအကဲခတ်ကြည့်ရှုပြီးနောက်တခြားမဟုတ်ပါဘူးဦးအိုင်မောင်ခမည်းကဒီကုမ္ပဏီမှာစာဖွင့်ကလေးကနေလာတာဆိုတော့ကုမ္ပဏီဝန်ထမ်းတွေအကြောင်းကိုနည်းနည်းမေးချင်လို့ပါဟုတ်ကဲ့မေးပါဆရာကျွန်တော်တီးတဲ့လောက်တော့ဖြေပါမယ်ဒီလိုပါဒီကုမ္ပဏီဝင်းထဲမှာအလူလုပ်ဘူးသလားနောက်ပြီးဘယ်နှချိန်လောက်လုပ်ဘူးလဲသိရှင်လို့ပါဦးအိုင်မောင်ကစဉ်းစားပြီးနောက်ကျွန်တော်တီးတဲ့လောက်ပြောရရင်နှစ်ချိန်လုပ်ဘူးတယ်ပထမအလူကကုမ္ပဏီဖွင့်ပြီး6လကြာမှာအန်ဒီယကင်းပြုတ်လုတဲ့အလူပဲအပရိသတ်တွေကိုတော့ဝတ်သားချက်သားနဲ့ထမင်းကျွေးတယ်ဒုတိယအလူကတော့လုံခဲ့တဲ့နှစ်ကလုပ်တာအဲ့ဒီမှာလဲအပရိသတ်တွေကိုဝက်ကြက်ငါးနဲ့ထမင်းကျွေးပါတယ်ဝက်ဆိုရင်အချိန်၄50လောက်ကုန်တယ်ကြက်ကတော့ဝက်သားမစားတဲ့သူတွေအတွက်ပေါ့ဆရာကြက်ကိုတော့တောင်ကြီးမှာရှိတဲ့ကြက်တိုင်ကိုပဲမှားတယ်မြို့နယ်ရဲတပ်ဖွဲ့မှုကဥိုက်မောင်အားရုတ်တရက်လက်ဖြစ်ကာပြီးဖြတ်၍နေအောင်ဝက်ချိန်၄50ကျတော့ဘယ်ကိုမှားတာလဲဝက်ကတော့ဟိုပုံမြို့ထဲမှာပဲတင့်တော်ရအကောင်သွားဝယ်တာပဲဆရာအေးဝက်ဖြက်ဖို့ကတော့စိုးကျော်ထုံးကတာဝန်ယူတယ်လीသူကဘယ်လိုတာဝန်ယူတာလဲဟာဒီကောင်ကအသားပေါ်တဲ့နေရာမှာတော်တယ်ဗျတက်သေးမှာတော့ကစားရိတ်တာမှာတာဝန်ယူခဲ့တာတဲ့ဝက်သက်တာတော့ရင်းနေဗျဘယ်လိုတက်လိုက်မှန်းကိုမသိဘူးတခြားလူတွေပြောတာတော့သူ့မှာသုံးမြောက်ပုံစိုးချုံတစ်ခုရှိတယ်ဆိုလားပဲအဲ့ဒါနဲ့ထိုးသက်တာလို့ပြောကြတယ်ကျွန်တော်ကတော့သူ့သက်တာတစ်ခါမှမကြည့်ဘူးပါဦးမြို့နယ်ရဲတပ်ဖွဲ့မှူးကဦးအိုင်မောင်ပြောကြားသည့်အချက်များကိုတေချာစွာနားထောင်နေပြီးစောကျော်ထွန်းထံတွင်သုံးမြောက်ပုံစုကျွန်းအရက်အခေါ်စကေပါနှင့်ဝတ်သက်ကြောင့်ပြောသည့်အခါအလိုလိုမျက်ခုံးပင်းလိုက်ကစိတ်ဝင်တစားနှင့်လေးလေးနက်နက်တွေးတော်နေသည်ထို့နောက်ကုမ္ပဏီမန်နေဂျာဖတ်တို့လှည့်ပြီးမေးလိုက်လေသည်မန်နေဂျာကြီးအဲ့ဒီစောကျော်ထွန်းကိုတွေ့ချင်တယ်ဗျာဒါဆိုအခုခေါ်လိုက်ရမလားမဟုတ်ဘူးကျွန်တော်ကအဝေးကပဲမြင်ဖူးရုံကြည့်ချင်တာပါသူ့အမှုရာကိုအကဲခတ်ချင်လို့ပါနောက်ပြီးကျွန်တော်ခရိုင်ရဲတပ်ဖွဲ့မှူးစီကိုလည်းသတင်းပို့ခိုင်းထားတယ်ခရိုင်ဒူးဆက်နေနေရေးအဖွဲ့ကိုလှုပ်ပြီးပူပေါင်းစုံစမ်းခိုင်းမယ်လို့သိရတယ်သူ့ကိုတွေ့နိုင်မယ့်အချက်လေးသာပြောပါဒီကောင်ကခြေထောက်တာမတန်တာဗော်လီဘောပွဲဆိုသိပ်ဝါသနာကြီးတာညနေ3နာရီလောက်ဆိုရင်ကျွန်တော်တို့ကုမ္ပဏီဝင်းထဲကဗော်လီဘောကွင်းသားမှာမရောမလဲကြည့်တွေ့နိုင်ပါတယ်ကဲဒီလိုဆိုရင်ကျွန်တော်တို့ရဲစခန်းကိုပြန်အောင်မယ်ဖြစ်စဉ်ကျေးနန်းတွေလည်းအမြန်ပို့ရအောင်မယ်နောက်ပြီးတောင်ကြီးခရိုင်ဒါနာအဖွဲ့ကိုစောင့်လိုက်အောင်မယ်
သူတို့လာမှာကျွန်တော်တို့ပြန်လာခဲ့မယ်။အခုရဲစခန်းမှာအမှုဖွင့်ဖို့တာဝန်ရှိသူတို့တော့လိုက်လာရမယ်။ဟုတ်ကဲ့ကျွန်တော်စတိုတာဝန်ခံကိုသားကျော်ကိုအမှုဖွင့်ဖို့ထည့်လိုက်ပါမယ်။မြို့နယ်မူကြီးတို့ကလည်းအမှုကိုအမြန်ပေါ်ပေါက်အောင်စုံစမ်းပေးကြပါဗျာ။ကျွန်တော်ကုမ္ပဏီမှာတခါမှမဖြစ်ဘူးတော့ကျွန်တော်လည်းစိုးရင်လို့ပါ။စိတ်ချပါဗျာ။ရာဇဝတ်ဘေးဆိုတာပြေးမလွတ်ပါဘူးဗျာ။အခုတော့တဲလွန်စရိယမတင်ငါတရခံကိုဆွဲချင်နေပြီထပ်ပြီးတေချာအောင်တတိခံချက်ဆုလိုက်ပါဦးမင်းမြို့နယ်ရဲတပ်ဖွဲ့မှုဒူရဲမှုဝင်းဦးနှင့်စခန်းမှုရဲအုပ်ကျော်ဝေတို့အဖွဲ့လည်းမြို့နယ်ရဲစခန်းဝင်းတို့ပြန်လာကြလေသည်အမှုကြီးဖြစ်ပွားသည့်ဖြစ်လှုပ်ထုံလုံးဤအတိုင်းအမှုကြီးအထူးအစီရင်ခံစာနှင့်တူဆောင်ရွက်ချက်ချင်းချုပ်သတင်းများစုစည်းပြီးလင်အမြန်ပေးပို့ရလေသည်ပြည်နယ်ရဲတပ်ဖွဲ့မှုရဲမှုကြီးသူရတင်လှခရိုင်ရဲတပ်ဖွဲ့မှဒူရဲမှုကြီးထွန်းရွှေတို့ကလည်းအမှုကိုအမြန်ပေါ်အောင်စုံစမ်းရနှင့်ထူးခြားမှုများကိုစင်ဆက်မပြတ်တည်င်းပို့ရင်ညွန်ကြားခဲ့သည့်ဖြစ်မြို့နယ်ရဲတပ်ဖွဲ့မှဒူရဲမှုဝင်းဦးကိုယ်တိုင်အစီရင်ခံစာများကြီးနန်းစာများကိုစီစစ်တီးဖြတ်ပေးပို့နေရလေသည်ညနေ3နာရီခန့်တွင်ခရိုင်ဒါနာအဖွဲ့မှရဲဥစုံမင်းအဖွဲ့တို့ရောက်ရှိလာကြပြီးမြို့နယ်ရဲတပ်ဖွဲ့မှထံတည်င်းပို့ကြလေသည်မြို့နယ်ရဲတပ်ဖွဲ့မှကအခင်းဖြစ်အရက်တွင်တွေ့ရှိခဲ့သောတဲလွန်စအနေထားမတင်ငါတရခန့်ချင်းတို့အားရှင်းပြပြီးဆက်လက်ဆွေးနွေးကြသည်ညနေ3နာရီခွဲအချိန်ခန့်တွင်မြို့နယ်ရဲတပ်ဖွဲ့မှဒူရဲမှုဝင်းဦးခရိုင်ဒါနာအဖွဲ့ခေါင်းဆောင်ရဲဦးဇော်မင်းအဖွဲ့တို့နှင့်တူထပ်မံ၍တင်ကြီးရွှေစင်ကမ္ပဏီဝင်းတို့သွားရောက်ကြလေသည်အခင်းဖြစ်အရက်အားထပ်မံသေးစိတ်စစ်ဆေးကြပြီးနောက်မူလကစီစဉ်ထားတဲ့အချိန်မတင်ငါတရခန့်စောကြော်ထုံကိုအကဲခန့်ရအတွက်ကုမ္ပဏီမန်နေဂျာဦးခုံမောင်မောင်နှင့်တူဝင်ထမ်းအင်ယာဝင်းများဘက်မှနေ၍လမ်းလျှောက်လာကြလေသည်မလှမ်းမကန်းတွင်ကုမ္ပဏီဝင်ထမ်းများဗော်လီဘောပုတ်နေကြသည်ကိုတွေ့ရလေသည်ဦးခုံမောင်မောင်ကဗော်လီဘောကွင်းဘက်သို့တစ်ချက်ဝှေ့ကြည့်လိုက်ပြီးနောက်မြို့နယ်မူကြီးဗော်လီဘောပိုက်တန်းနောက်ဘက်တိုင်နာမှာကလေးချီပြီးကြည့်နေတဲ့ဂျိုင်းထောင်းတဲ့လူကစောကြော်ထုံးမယ်။ထို့သို့တီးတိုးပြောဆိုလိုက်၏။မြို့နယ်ရဲတပ်ဖွဲ့မှဒူရဲမှုဝင်းဦးကလည်းတစ်ချက်အကဲခတ်ချီပြီးမှတ်သိသလိုပုံမှန်တိုင်းလမ်းလျှောက်လာကြသည်။ဗော်လီဘောကွင်းအလွန်တွင်ကလေးချီထားသောစောကြော်ထုံးမှာမြို့နယ်ရဲတပ်ဖွဲ့မှနှင့်အဖွဲ့အားသဆိုင်မမတ်လိုက်လံကြည့်ရှုနေသည်ကိုတတိပြုမိလေသည်။ထို့နောက်မန်နေဂျာရုံးခန်း၌ပြန်ထိုင်မိကြသည်ကခရိုင်ဒါနာကောင်းဆောင်ရဲအုပ်စုံမင်းကမန်နေဂျာကြီးအဲ့ဒီစောကြော်ထုံးကိုရုံခန်းမှာခေါ်ပြီးနည်းနည်းမေးရှင်းတယ်ဗျာခေါ်လို့ရမလားရပါတယ်ဆရာကျွန်တော်အခုပဲခေါ်ခိုင်းလိုက်ပါမယ်ဦးခုံမောင်မောင်ကရုံခန်းအပြင်ထွက်ပြီးရုံးဝင်ထံတူအားစောကြော်ထုံးကိုခေါ်လာရင်ဆေလွတ်လိုက်လေသည်မကြာမီစောကြော်ထုံးတယောက်ဂျိုင်းထောက်ကိုအားပြုလက်ရုံခန်းတွင်းတို့ရောက်လာလေသည်မြို့နယ်ရဲတပ်ဖွဲ့မှကစောကြော်ထွန်းအားကလတ်ထိုင်တွင်ထိုင်ရန်ညွှန်ပြလိုက်သည်စောကြော်ထွန်းက၎င်း၏စူးရှတော်မျက်လုံးနှင့်ကြည့်ပြီးအကဲခတ်နေပါသည်မြို့နယ်ရဲတပ်ဖွဲ့မှဒူရဲမှုဝင်းဦးကလည်းစောကြော်ထွန်း၏စူးရှမျက်လုံးမေယိုကာကာနှကန်းစီစီအသားနှီးဆက်ဆက်ဖြစ်ရှိနေသောမျက်နှာတွင်ပြင်အားအကဲခတ်လျရှိသည်မင်းကတေဆုံးသူဆိုင်းသာ၏နှင့်တော်တော်ရင်းနှီးတယ်ဆိုဟုတ်ပါရဲ့ကျွန်တော်တငယ်ချင်းပါပဲအခုလိုဖြစ်သွားတာစိတ်မကောင်းပါဘူးဘယ်သူကမှရဲရဲဆက်ဆက်လှုပ်သွားလည်းမသိဘူးဗျာညကအိမ်ထောင်တဲ့လိုင်းဖက်မှာတွေ့လိုက်သေးတယ်မြို့ထဲသွားအောင်မယ်လို့ပြောသွားတယ်ကျွန်တော်လိုက်မသွားပါဘူးမနှက်တန်းစီတော့မှဆိုင်းသာကြီးကြောင့်သိရတယ်ကျွန်တော်လည်းမကြည့်ရတာနဲ့သွားမကြည့်ပါဘူးစောကျော်ထွန်းက၎င်း၏တဘောလျှောက်ဇက်တိုက်ပြောပြနေသည်အမှန်ပင်စိတ်မကောင်းတဲ့ပုံစံနဲ့ပြောနေချင်းဖြစ်သည်ရဲဦးစုံမင်းကမင်းညကဘယ်လိုသွားသေးတယ်ကျွန်တော်ဘဲမှမသွားပါဘူးအိမ်မှာပဲရှိပါတယ်စောစောပဲအိမ်ရောက်ဝင်ခဲ့ပါတယ်ဒါနဲ့တောင်မင်းမနက်ကတန်းစီတုံးကနောက်ကျမှရောက်လာတယ်နော်ဟုတ်တယ်ခင်ဗျညကဟိုတွေးတီတွေးနဲ့ကျွန်တော်လည်းညနဲ့မှအိပ်ပျော်သွားလို့အိမ်ရထားနောက်ကျတာပါဒါဆိုရင်မင်းတငယ်ချင်းဆိုင်းသာကြီးတယောက်အသက်ခံရတာနဲ့ပတ်သက်ပြီးမင်းဘာမှမသိဘူးပေါ့ဟုတ်လားဟုတ်ပါတယ်ဗျာကျွန်တော်ဘာမှမသိပါဘူးမြို့နယ်ရဲတပ်ဖွဲ့မှဒူရဲမှုဝင်းဦးကစောကြော်ထုံးဤပြောဆိုနေပုံအားလှိလာပြီးလင်ဆက်မင်းနေပါကဝိလေကြောင်ဘက်ဖြစ်လှဲဘက်ပြောနေမိဟုယူဆမိသည်။
ထို့ပြင်မီးမြန်သည့်နေရာကလည်း၎င်းတို့၏ကုမ္ပဏီဝင်တွင်း၌ဖြစ်ခြင်းကုမ္ပဏီလူကြီးများရှိမှတွင်မီးနှင့်ချင်းဖြစ်ပြီးမိမိတို့ဘက်ကလည်းခိုင်လုံသောအထောက်ထားမပြနိုင်သေးသောကြောင့်စောကြောထွန်းအနေဖြင့်ငင်းခွက်ထွက်ဆိုနေမိကိုမြို့နယ်ရဲတပ်ဖွဲ့မှဒူရဲမှုဝင်းဦးသုံးတက်မိလေသည်မြို့နယ်ရဲတပ်ဖွဲ့မှနှင့်ခရိုင်ဒါနာခေါင်းဆောင်ရဲအုပ်စော်မင်းတို့ကလည်းရုံခန့်ပြင်ထွက်ပြီးကုမ္ပဏီမန်နေဂျာဦးခွန်မောင်မောင်အားခေါ်လိုက်လေသည်။ကဲမန်နေဂျာကြီးစောကြောထုံးကိုဒီမှာမင်းနေရင်တော့ရမယ်မထင်ဘူး။ကျွန်တော်တို့ရဲစခန်းကိုခေါ်သွားပြီးစစ်မယ်ဗျာ။ဒီကောင်ကစစ်သားလူထွက်ဆိုတော့ကြောက်စိတ်သိမ့်မရှိဘူး။အခုမင်းနေတဲ့နေရာကလည်းသူ့ရဲ့အဝင်ဝိုင်းတည်းဖြစ်နေတယ်။သူ့ကိုစိတ်ရှိရှိနဲ့စစ်ကြောရေးဝင်ချင်တယ်ဗျာ။ရပါတယ်မြို့နယ်မူကြီးရေခေါ်တာခေါ်သွားပါအမှုပေါ်ရင်သာကျွန်တော်ကိုအမြန်လေးအကြောင်းကြားပေးပါဦး။ကျွန်တော်ကသိချင်လာပြီ။ကဲဟုတ်ပါပြီ။ကျွန်တော်တို့စောကြောထုံးကိုရေဆန်းခေါ်သွားတော့မယ်။ထို့သူပြောဆိုပြီးကုမ္ပဏီကားနဲ့ပင်စောကြောထုံးအားတင်၍ရေစခန်းတို့ပြန်လာကြသည်။ရေစခန်းရောက်သည့်အခါမြို့နှင့်ရဲတပ်ဖွဲ့မှကစခန်းမှုအား။ကဲစခန်းမှုကြီးစောကြောထုံးကိုစစ်ကြောရေးခန်းထဲထည့်ထားလိုက်ဗျာ။အပြင်ကတော့လုံခြုံရေးအဆောင်ချထားပါ။ကျွန်တော်နဲ့ရဲအုပ်စော်မင်းတို့ကလည်းဝိုင်းစစ်ကြမှာပါ။စခန်းမှုရဲဦးကျော်ဝေကစောကြောထွန်းအားစစ်ကြောရေးခန်းထဲတွင်ထည့်လိုက်သည်။မှကြာမီမြို့နယ်ရဲတပ်ဖွဲ့မှဒူရဲမှုဝင်ဦးရဲဦးဇော်မင်းတို့ပါစစ်ကြောရေးခန်းထဲသို့ဝင်ကြလေသည်။စစ်ကြောရေးခန်းအားမြန်မာနိုင်ငံရဲတပ်ဖွဲ့ဌာနချုပ်မှညွှန်ကြားသည့်တိုင်းဆောင်ရွက်ထားရှိသည်။စောကြောထွန်း၏ရှိတွင်မီးလုံးတစ်လုံးထွန်းထားသည်။ထိုင်ခုံကခွေးခြေပုံစံခန့်မြင့်မြင့်ဖြစ်သည်။ထိုင်တူ၏ခြေထောက်နှင့်ကြမ်းပြင်မထိထားပါ။စောကြောထုံးကဘေးဘက်ဝင်းကျင်အနီရောင်နေရံများကိုအကဲခတ်ကြည့်နေသည်ရဲအုပ်စုံမင်းကစတင်၍ကဲစောကြောထုံးတို့ဘာမှမမေးခင်မင်းမှန်ကိုပြောစီခြင်းနဲ့ကွာကျွန်တော်ဘာကိုပြောမှလဲဆရာဒီလိုလေကွာမင်းပါဖြစ်လို့စိုင်းသာကြီးကိုတက်ရတာလေကွာစောကြောထုံးမှာရုတ်တရက်အမေးခံလိုက်ရတဲ့ဖြစ်စက္ကနဲကိုလုံးသွန့်သွားပြီလေဟာကျွန်တော်မတက်ရပါဘူးကျွန်တော်ဘာဖြစ်လို့တက်ရမှာလဲဟုတ်တုံရင်စွာဖြင့်ဖြေးချလိုက်သည်နှစ်ဖူးပြင်၌ချွေးများဆုလာသည်ကိုလည်းတွေးလိုက်ရသည်ရဲဦးဇော်မင်းကပင်ဆက်လက်၍မင်းကယောက်ျားပဲကွာလှုပ်ရင်းရင်ခံရရမှာပေါ့နောက်ပြီးမင်းကစစ်တပ်ထဲမှလည်းတာဝန်ထမ်းဆောင်မှုတယ်ကွာငါသိတာကတော့စစ်သားဆိုတာစီကံရှိပြီးဟုတ်မှန်ရာကိုရဲရဲဝင်းဝင်းပြောတတ်ဖို့မင်းတို့တင်တန်းဆရာတွေကလေ့ကျင့်ပေးထားတယ်လို့သိရတယ်ငါတို့အနေနဲ့လည်းမင်းကိုအဲ့ဒီစစ်တပ်မျိုးပဲရှိမယ်လို့ထင်တယ်ကွာမင်းညင်းလို့မရနိုင်တဲ့အချက်လေးကိုတော့ပြောပြလိုက်မယ်။ငါတို့ပြောပြီးရင်တော့မင်းအမှန်ပြောရတော့မယ်နော်။ရဲအုပ်စုံမင်းဤပြောစကားကြောင့်စောကြောထုံးကဘာမှမပြောတော့ဘဲ၎င်းရှိရှိစပွဲအားအတိတ်ပင်မင်းစိုက်ကြည့်နေခဲ့သည်။အခင်းဖြစ်နေရာမှာတွေ့ရတဲ့ရှူပနက်ခွာဆောင်ချီရကတို့ဆုံဆန်းရသလောက်မင်းစီးနေကြရှူပနက်တင်နေ။နောက်ပြီးလွန်ခဲ့တဲ့ညကမင်းနဲ့ဆိုင်းသာကြီးတို့အတူတူထွက်သွားတာကိုတွေ့တဲ့လူရှိတယ်။မင်းအိမ်ကိုလည်းတို့မရှာဖွေရသေးဘူးနော်ဒီလောက်ဆိုရင်တော့မင်းသိလောက်ပြီတင်နေနောက်တစ်ချက်ကတော့မင်းဝတ်သက်ရမှာသုံးနဲ့သုံးမြောက်ချွန်းစကေပါကိုရချင်တယ်ကွာသွေးတွေစွန့်နေရင်ရေဆေးလို့မပြောင်းဘူးနော်ဘယ်လိုလဲစောကြောထုံးကစိတ်ကိုပိုင်းဖြတ်လိုက်ပြီးပုံစံဖြစ်ဟုတ်တယ်ဆရာကျွန်တော်ကလည်းစစ်သားစိတ်ပဲရှိပါသေးတယ်လှုပ်ရင်းရင်ခံရဲရမှာပေါ့ဆရာဆိုင်းနာကြီးကိုကျွန်တော်စိတ်ဆိုးပြီးစကေပါနဲ့ထိုးတက်လိုက်တာပါမြို့နယ်ရဲတပ်ဖွဲ့မှဒူရဲမှဝင်းဦးနှင့်ရဲဦးစော်မင်းတို့ကတယောက်မျက်နှာတယောက်ကြည့်ပြီးနှစ်ယောက်သားလက်မထောင်းအမှတ်အသားပြုလိုက်ကြသည်အေးမင်းကဝင်ခံမှာတော့ဒူကဥပဒေအရအကူအညီပေးရမှာပေါ့ကွာဒါပေမဲ့ဘာကြောင့်တက်ရတယ်ဘယ်လိုဖြစ်တယ်ဆိုတာလေးကိုတော့ပြောပြပါဦးဖြစ်စဉ်အတိုးချုပ်လေးပေါ့ကွာနောက်ကြတော့အသေးစိတ်ထပ်စစ်ပါမယ်ဖြစ်စဉ်ကဒီလိုပါဆရာကျွန်တော်ကခလာရတရင်ကပါလွန်ခဲ့တဲ့နှစ်နှစ်ကျော်လောက်ကရှေ့တန်းမှာမိုင်းထိပ်ပြီးဘဲဘက်ခြေတော်ဖျက်လိုက်ရလို့စေးစစ်ပြီးတက်ကထွက်လိုက်တာပါဒီကုမ္ပဏီမှာတရင်မှုအဆက်တွေနဲ့ရောက်လာတာပါဆိုင်းသာကြီးကတော့ကွန်ဟိန်တက်နယ်ဘက်ကပါသူလဲရှေ့တန်းမှာမိုင်းထိပ်ပြီးညာခြေတော်ဖျက်ပါတယ်ကျွန်တော်နဲ့သူနဲ့ကခြေတုတက်ထားပြီးမင်းဂျိုင်းတော့ကိုပဲအားပြုပြီးသွားရပါတယ်ဘဝတူချင်းလည်းဖြစ်ကုမ္ပဏီကိုရှေ့စစ်နောက်စစ်ရောက်လာတာလည်းဖြစ်တော့တခြားသူတွေထက်ပိုခင်မင်ကြပါလေ။သူကတော့မိမမရှိပါဘူး။
ကျွန်တော်ကတော့မိမရှိပြီး၃နှစ်ရွယ်သားတစ်ယောက်နဲ့တစ်နှစ်ရွယ်သမီးတစ်ယောက်ရှိပါတယ်။စာဝတ်နေရေးကတော့တိတ်ပြေလည်လှတယ်လို့တော့မဟုတ်ပါဘူး။စိုင်းသားကြီးကတော့ချဲထီနှလုံးထီဝါသနာပါတယ်။ရတဲ့လစာလဲအဲ့ဒါနဲ့ပဲကုန်တာပဲ။သူ့မှာပတ်စံမရှိတော့ရင်အဝယ်အစားကိုပါရောင်းပြီးချဲနှလုံးထိုးတော့တာပဲ။လွန်ခဲ့တဲ့နှစ်ရက်လောက်ကသူနဲ့ကျွန်တော်ဆုံတဲ့အခါစိုင်းသားကြီးကတငယ်ချင်းငါလဲငွေပြက်နေပြီကွာ။ဘယ်လိုရှာရမှန်းမသိဘူးဖြစ်နေတယ်။ရောင်းเสียလဲကုန်ပြီကွာ။မင်းမရောငွေလေးပါလိမ့်မရှိဘူးလား။မင်းကလေငါ့မှာမရနဲ့သားနဲ့ကွာ။ဘယ်လိုလုပ်ရှိနိုင်မှာလဲ။ဒီလိုပဲချွေတာပြီးစားကြရတာပါ။အေးကွာ။ငါ့မှာလဲရောင်းเสียဆိုလို့ကက်ဆက်တစ်လုံးပဲရှိတော့တယ်။အဲ့ဒါလေးရောင်းလိုက်ပြန်ရင်လင်းတချင်းတော့နားမထောင်နိုင်တော့ဘင်းငါဘွားကြီးက၆ကတ်သွားမှာကွာ။စောကြော်ထုံးကစဉ်းစားပြီးနောက်ဒီလိုရှိတဲ့တငယ်ချင်းမင်းလဲငွေလိုငါလဲငွေလိုနေတာဆိုတော့အကြံတစ်ခုတော့ရှိတယ်ကွာဒီလိုကွာဒုတ်ကုမ္ပဏီစတိုခန်းထဲမှာအပိုဆက်ပစ္စည်းတွေရှိတယ်အသစ်တွေကြီးပဲအဲ့ဒီထဲကတစ်ခုနှစ်ခုလောက်ရောင်းစားလိုက်ရင်ဒုနှစ်ယောက်နဲ့အဆင်ပြေမယ်တင်နေမင်းဘယ်လိုသဘောရလဲဖြစ်ပါမလားကွာစတိုခန်းကအဆောင်ရှိတယ်နော်အမြဲဆောက်မနေပါဘူးကွာငါသတိထားမိပါတယ်ဒီကိစ္စကလာမယ့်ရပဲကွာဒုတ်လှုပ်ရှားလို့ကောင်းဆုံးပဲအေးဒီလိုဆိုရင်လေဒီနေ့ညစေနိုင်ကျော်လောက်လှုပ်ရှားကြမယ်ကွာပြည့်စုံတဲ့အများကြီးမယူရဘူးနော်တစ်ခုနှစ်ခုလောက်ပဲယူမယ်အေးပါကွာဒါဆိုတင်ညမင်းနဲ့ငါစိတ်ပန်းပြောင်မှစုံမယ်နော်အဲ့ဒီလိုချိန်ဆိုပြီးကျွန်တော်တို့လမ်းခွဲခဲ့ကြပါတယ်မနေ့ကညစေနိုင်လောက်မှကျွန်တော်နဲ့ဆိုင်းသာအီတို့စုံပြီးစတိုခန်းစီကိုမှောင်ရိပ်ခုသွားခဲ့ကြတယ်ကျွန်တော်ကတော့လိုရမယ်ရကျွန်တော်ကိုင်းနေကြစကေပါသုံးယောက်ချွန်ကိုယူလာခဲ့ပါတယ်စတိုခန်းနားရောက်တော့ကျွန်တော်ကဝင်ရမယ့်အပေါက်ကိုရှာဖွေနေတော့ဆိုင်းသားကြီးကတငယ်ချင်းငါမလုပ်ချင်တော့ဘူးကွာမင်းကလည်းဘယ်လိုဖြစ်ရတာလဲကွာမင်းမဲလုပ်မယ်လို့ပြောပြီးအခုဘယ်လိုဖြစ်ရတာလဲဒီလိုကွာဒီကုမ္ပဏီကငါတို့ကိုအလောက်ကင်ပေးပြီးစောက်ရှောက်ထားတယ်လေကွာငါတို့ကုမ္ပဏီပေါ်တက်ဆာမှာဖောက်တင်မှုထင်တယ်မင်းလည်းမလုပ်နဲ့တော့မင်းလောက်ခဲ့ရင်လေငါကတိုင်ကြားရမှာပဲ။ဆိုင်းသားကြီးကတော့တတင်းကအတွင်အသည့်တရားရပြီးကျွန်တော်ကိုပြောခဲ့ပါတယ်။ဒါပေမဲ့ကျွန်တော်ကတော့အစကတည်းကလုပ်မယ်လို့ရည်မှန်းထားပြီးသားမို့အစီအစဉ်မဖြတ်ချင်ပါဘူး။သူကကျွန်တော်လုပ်ရင်တိုင်မယ်ဆိုလို့ရုတ်တရက်ဒေါ်ရထွက်ပြီးသူ့ကိုလက်သီးနဲ့ထိုးလိုက်ပါတယ်။သူလည်းစတိုခန်းဘေးကမြောင်းထဲကိုကျသွားတယ်။အဲ့ဒီချိန်မှာကျွန်တော်လည်းအသင့်ပါလာတဲ့စကေပါနဲ့သူ့ရင်ဝါကိုထိုးလိုက်ပါတယ်။နောက်ပြီးမျက်နှာကိုလည်းတစ်ချက်ထိုးလိုက်တယ်။ကျွန်တော်ကရင်ဘတ်နေရာမှာစကေပါတစ်စုံထိုးလိုက်တော့သူ့လည်းမအောင်နိုင်တော့ပါဘူး။သူ့အသက်မရှိတော့တဲ့အခါမှသူ့ကိုမှောက်ကုံထားခဲ့ပြီးပြန်ထွက်လာပါတယ်။သူ့နေတဲ့ခန်းသွားပြီးသူ့ဖွင့်နေကြကက်ဆက်ကိုယူလာခဲ့ပါတယ်။အဲ့ဒီညကကျွန်တော်ရှူဖနက်မျိုးစားခွာဆောင်စီးသွားပါတယ်။ကက်ဆက်ကတော့မရောင်းရသေးပါဘူး။ကျွန်တော်သူ့ကိုစကေပါနဲ့ထိုးတော့တွေးတွေပန်းထွက်ပြီးကျွန်တော်အင်ဂျီမှာတွေးတွေစင်ပြီးပြေးနေပါတယ်။ကျွန်တော်ဇနီးမသိအောင်အင်းကြီးကိုဝှက်ထားပါတယ်ရှူဖနက်နဲ့စကေပါကတော့အိမ်မှာပဲရှိပါတယ်ကက်ဆက်ကိုလည်းအင်းကြီးနဲ့ရောပြီးအိမ်နောက်ဖက်ခြုံပုတ်ဘေးနားမှာဝှက်ထားပါတယ်မြို့နယ်ရဲတပ်ဖွဲ့မှူးဒူရဲမှူးဝင်းဦးနဲ့ရဲဦးစောမင်းရဲဦးကျော်ဝေတို့လည်းဝင်ခံထွက်ဆိုချက်ရရှိခဲ့တဲ့ဖြစ်ချက်ချင်းစောကြော်ထုံးအိမ်တွင်အခင်းဖြစ်ညကစီးခဲ့သောရှူဖနက်လူတက်ရတွင်အသုံးပြုခဲ့သောစကေပါတို့ကိုတင်းဆဲရမိပြီးဟုတ်ထားတော့သွေးစွန်းအင်ဂျင်နဲ့ကက်ဆက်တို့ကိုလေစောကြော်ထုံးကလိုက်လံပြသအနှံတစ်ဖြစ်ထိုနည်းညာ၌ပင်ရှာဖွေပုံစံဖြင့်တင်ဆဲခဲ့လေသည်မှုခင်စတင်ဖြစ်ပေါ်ပြီးတေသူဆိုင်တာ၏အလောင်းစတင်သွေးရှိသည့်အချိန်မှပြည့်မှုကျွလွန်သူစောကြော်ထုံးဝင်ခံထွက်ဆိုချိန်ထိစုစုပေါင်း17နှစ်ခန့်သာကြာမြင့်ခဲ့ပါသည်ဆက်ဆက်တတ်သည့်များကိုအချိန်မီမြန်မြန်ဆန်းဆန်းစစ်စစ်ကောက်ချက်ချမှုများကြောင့်အမှုမှာအမြန်ပေါ်ပေါက်ရခြင်းဖြစ်ပါသည်မကောင်းမှုဟူသည်စိတ်ကြွေရမရှိဟူပြီးတကယ်သို့စောချော်ထွန်းတယောက်တရင်ကဖြစ်ပေါ်လာသောဒေါဒတရားကိုထိမ့်သိမ့်နိုင်ခြင်းမရှိခဲ့သည့်ဖြစ်ခင်မင်းရသောတငယ်ချင်းဆိုင်းသာ၏ပေါ်ပြည့်မှုကျွန်းလွန်ခဲ့ခြင်းဖြစ်ပါသည်တနည်းဆိုသောဘဝသူတငယ်ချင်းနှုတ်ဦးသည်မိမိတို့အားပြုစုဆောက်ရှောက်ခဲ့သောအလौရှင်ကုမ္ပဏီအပေးသစ္စာပြည့်ဝင်းခဲ့ခြင်းကြောင့်သစ္စာတရား၏ဆုရှသောဒဏ်ခတ်မှုများအားနှဦးစလုံးခံသွားကြရခြင်းများဖြစ်ပါသည်။တစ္ဆာပြည့်ဝခြင်းနှင့်တူရာဆွေးဘေးသည်ပြေလွတ်ရောထုံးစံမရှိဟုသဘောပေါက်မိပါတော့သည်။
샴비네당바인호봉예스간바97면상2000년비무봉마300년아무이피야만무킨아아미타나냐병위칸사예뻬타바리두예무지웬우녜호께바가냐디니아리마베사이샤두예무지웬우녜예다타레ဘဝတို့သစ္စာပြည့်ဝင်သည့်အခါဆိုတဲ့စုံထောင်းဝတ္ထုဇလံလေးဒီနေရာလေးမှာပဲပြီးဆုံးလို့သွားပါပြီခင်ဗျာ။နားဆင်ပေးသူအားလုံးကိုကျေးဇူးအများကြီးပဲတင်ပါတယ်ခင်ဗျာ။